ရခိုင်ပြည်နယ်အတွင်းတိုက်ပွဲများဆက်လက်ဖြစ်ပွားနေခြင်းကြောင့်ရခိုင်ပြည်နယ်မြောက်ပိုင်းနဲ့အလယ်ပိုင်းမှာခမန်းလူဦးရေ 900000 ရာအုပ်ရေများလူခွင့်ရေးဆိုင်ရာဥပဒေများမှာပြဋ္ဌာန်းထားတဲ့၎င်းတို့လိုက်နာရမယ့်အချက်များကိုလိုက်နာကြပါရနဲ့ပြည်ပခါကြောင့်ထိခိုက်ခံစားရသူတွေလိုအပ်နေတဲ့အကူအညီများရရှိစေဖို့လူသားချင်းစာနာမှုဆိုင်ရာအကူအညီပေးရေးသွားလာခွင့်ရှိစေရေးကိုဆောင်ရွက်ပေးဖို့အလေးနက်တိုက်တွန်းပါတယ်လို့ဖော်ပြထားပါတယ်။ရခိုင်ပြည်နယ်အတွင်းဖြစ်ပေါ်နေတဲ့တိုက်ပွဲဖြစ်စဉ်တွေနဲ့ရရှိထားတဲ့သတင်းတွ
ြောင်းအစိုးရကညွှန်ကြားထားတာဖြစ်တယ်လို့သိရပါဗျ။ရခိုင်ပြည်နယ်အတွင်းစစ်ဘေးရှောင်စခန်းတွေမှာကန်ဆောက်စစ်ဘေးရှောင်စခန်းမှာလူဦးရေ900ကျော်၊တောင်မင်းကလားကျေးရွာမှာလူဦးရေ600ကျော်၊ဝါရောင်ကျေးရွာတွင်လူဦးရေ1100ကျော်ရှိပြီးနေရဲစွန့်ခွာနေသူအများဆုံးမြို့နယ်ဖြစ်တယ်လို့သိရပါဗျ။ပုံနှချွတ်မြို့နယ်မှာလည်းဖားကျွဲကျေးရွာမှာလူဦးရေ90ကျော်၊အထက်သင်းပုံတန်းကျေးရွာမှာလူဦးရေ400ကျော်၊အထက်မြက်လီကျေးရွာမှာလူဦးရေ400ကျော်တို့ခိုးလုံနေတယ်လို့သိရပါဗျ။ရသေးတောင်မြို့နယ်မှာတော့ကြောက်စာတိုင်းကျေးရွာမှာလူဦးရေ80ကျော်၊တပ်ပြေကျစစ်ဘေးရှောင်စခန်းမှာလူဦးရေ80ကျော်တို့ခိုးလုံနေကြပြီးဘူးသီးတောင်မြို့နယ်မှာတော့ဇေဒီတောင်ကျေးရွာစစ်ရှောင်စခန်းမှာလူဦးရေ100ကျော်ရှိတယ်လို့သိရပါဗျ။စပထားကျေးရွာစစ်ဘေးရှောင်စခန်းမှာလူဦးရေ200ခန့်၊ပြိုင်းချောင်းစစ်ဘေးရှောင်စခန်းမှာလူဦးရေ130ခန့်၊ကြာညိုပြင်စစ်ဘေးရှောင်စခန်းမှာလူဦးရေ80ကျော်၊ဒုံးသိမ်စစ်ရှောင်စခန်းမှာလူဦးရေ200ကျော်ရှိနေတယ်လို့လည်းသိရပါဗျ။ကြောက်တော်မြို့နယ်အတွင်းနေရဲစွန့်ခွာနေရသူများမှာရိုးချောင်းအထက်ပိုင်းကျေးရွာ15ရွာမှာဒေသခံမျိုးခမီနဲ့ရခိုင်လူမျိုးများဖြစ်ပြီးတိုက်ပွဲဖြစ်ပွားခဲ့ရာရိုးချောင်းအထက်ပိုင်းသို့စားနေရိတ်ခါတည်ယူခွင့်ကန့်သက်ထားလို့နေရဲစွန့်ခွာလာတာဖြစ်ကြတယ်လို့သိရပါဗျ။